ไปเปลี่ยนย้อมลูกอนาอยู่อ่ะมั้ยเฉยมาม้อจั่นนี่บีล่ะไส้ไม่ปูบาเนี่ยเต็มบัวนี่ไถมุในไก่นี่တော့โกบายอินเล่ไปใส่มุสีบีบาเนี่ยฉိတ်ซะสุ လေကြောင်းဝင်ကြီးကျော်ဟောင်းမဟာသီရာမူဟာမက်ကိုကုနိုင်ငံရေးပါတီကနေထုတ်လိုက်ပြီးမဲ့ဒီလှုပ်ရှားမှုကိုစင်ခေါ်တဲ့အနေနဲ့တောက်ကြန်ဒီကတန်တိတ်ထံပြုခဲ့ပါတယ်။တာဖြစ်သူပါဝင်တခြားကြီးတန်းအဖွဲ့ဝင်၃ယောက်နဲ့အတူ၆၄နှစ်အရွယ်မဟာသီရာတို့ကိုဘာသာတူပါတီကနေကြာစာပရင်းနေ့ကထုတ်လိုက်တာပါ။ရင်းထံတဲ့နိုင်ငံရေးအငြင်းခုန်ဖြစ်ကလေးကပါတီဟာအဖွဲ့နှစ်ဖွဲ့
party ye dipavati a phi chano shi ni se ba da ko mat tha ba khan khan lo ma shi be chano o phe bu lou khe bi me chano ga party dipavati phi shi ni dong be yong yin mu ma shi be me khwe de yauti ma shi de nei tha ma da ga khwe myu pyu da jao democracy phi sin ma da ga nyin so che be da jao di so ya ga democracy phi sin ko chu phaw da သူတို့ ညညာ ချက် မှာ မဟာသီယာ နဲ့ အခြား ထုတ်ခံ ရတဲ့ အဖွဲ့ဝင်တွေ ဟာ ဒီလို လုပ်တာ ဟာ တရား မဝင် သလို ပါတီ ဝင် ဖြစ် ဖြုတ် လိုက်တာ ကို တရား ဝင် လုပ်ဖို့ ਨੇ အာနာကို မနေသူတွေ ဟာ အာနာကို မနေသူတွေ ဟာ ဘာသာတူ ပါတီ ကို အသုံးမချဖို့ ပြောထားပါတယ်